ဒီမိုကရေစီမိတ်ဆွေပါတီများဖြစ်သောတောင်းနာဒီတော်၅ပါတီဖြင့်မိတ်ဆွေပါတီ၁ပါတီတို့ကတကယ်လုံးရက်ွယ်ပြီးပါဒီသူများဟာတိုက်ပွဲတော်ကိုတိုက်ကြားအပ်ပါခင်�ျာဒီမိုကရေစီပါတီဒီမှာရဲ့ဥက္ကဋ္ဌကြီးဦးတူဝေဟာဒီမှာဒီသူများရဲ့ဆိုးဆေးပါများကိုပြည်သူ့တော်ကြီးပါစွန့်ကျင်ဖြစ်ရောက်စွာဆောင်ရွက်ဖို့ကိုဦးစားနာစီပြီးပါဒီမိုကရေစီမိတ်ဆွေစေပါတီဘဝဝင်ပူပေါင်းပါဝင်ခ
ပြုလုပ်ခဲ့တာကိုတွေ့မြင်နေရတာဖြစ်ပါတယ်ဒီဘက်ကစာတီပြမာရဲ့ဥက္ကဋ္ဌကြီးဦးတူကဝေရရွေးချယ်ခန့်သွားမှာလို့ဖြစ်ပါတယ်။ဒီဘက်ကစာတီပြမာရဲ့ဥက္ကဋ္ဌကြီးဦးတူကအဲဒီထဲမှာရွေးပြီးဝေတာကြတယ်။ဆောင်းအစုတွေမဟာမိတ်ပါတီတွေပေါ့နော်။ဖွဲ့စည်းပြီးတော့ထားတယ်။အဲဒီလိုဖွဲ့စည်းတဲ့ခါမှာလည်းပဲ2010ဒီကောက်ဘက်မှာလည်းဒီမိုကရေစီမဟာမိတ်ပါတီများအားကောင်းကောင်းနဲ့လွတ်တော်မှာ140ကျော်အနိုင်ရထားတယ်။အဲ့တော့အနံ့ရတော့အခုကြားပြရွေးကောက်ပွဲမှာလည်းပဲဒီမိုကရေစီမဟာမိတ်များအင်အားစုတွေစုပေါင်းပြီးတော့ဟုတ်လားလွတ်လပ်တဲ့နေရာလွတ်လပ်တဲ့မဲဆန္ဒနယ်မှာဝင်ပြိုင်ဖို့ဟာသဘောတူတာဝင်ပြိုင်တဲ့အခါမှာလည်းပါတီအားကောင်းတဲ့တပါတီကိုဦးစားပေးမယ်ပြီးရင်ကျန်တဲ့ပါတီကအားလုံးဝန်းရံပြီးတော့ထောက်ကူပံ့ပိုးပေးမယ်အဲ့တော့ဒီမိုကရေစီစွာစုအင်အားစုတွေအနိုင်ဆက်လက်ရရှိတော့အောင်ဆိုပြီးညီမှန်းချက်နဲ့ဒီကနေ့ဒီမိုကရေစီဆဲပါတီရဲ့စွာအားစုစည်းမှုကိုလည်းပဲဒီနေ့လိုက်ပြီးတော့စီယုံပြည်သူတွေသိအောင်လှုပ်ရှားပြတာဖြစ်ပါတယ်။ဒိုင်းနာပါတီတွေပါဝင်စုပေါင်းထားတဲ့ဒီမိုကရေစီမိတ်ဆွေဆဲပါတီဟာလက်လက်မဲဆန္ဒနယ်တွေမှာပါတီဝင်ကိုယ်စားလှယ်တဦးသာဝင်ရောက်ရှင်ပြိုင်ကြမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ရဲ့စိတ်ထက်ကပါလဲဆိုတော့ဒီနေ့လာမယ့်ဧပြီလ1ရက်နေ့မှာပြုလုပ်မယ့်ရပ်ပြရွေးကောက်ပွဲမှာအဲလူတော်လူကောင်းတွေပါစေချင်လို့နောက်ပြီးတော့ကျွန်တော်တို့ဆဲပါတီကဟာလာဒီမိုကရက်တစ်မြန်မာအော်ဥဒါကြီးဖြစ်တဲ့ဥတုဝေဟာဒီလွတ်တော်တဲ့ဝင်ရောက်စေခြင်းနဲ့အစီအလာကျွန်တော်တို့မှာရှိပါတယ်။အော်ကျွန်တော်တို့အဲ့ဒါကြောင့်မလို့ကျွန်တော်တို့ဆယ်ပါတီရလည်းဒီဥတုဝေလွတ်တော်တဲ့ရောက်ရေးကိုဝိုင်းဝန်းပြီးတော့ကြိုးပမ်းအထောက်ဟိုပူးပေါင်းဆောင်ရွက်တဲ့သဘောဖြစ်ပါတယ်။ကျွန်တော်တို့အားတော်တဲ့ခံမှာဖို့အတွက်ဒီနေ့သွတ်တော်ကြီးမှာစောချင်သောနိုင်ငံရေးသမားပေါင်းတွေအများကြီးလိုအပ်လျက်ရှိပါတယ်။ဒီပါတီတို့များအနေနဲ့စောချင်သောနိုင်ငံရေးသမားပေါင်းများဥဒုဝေဝင်ရောက်ရွေးကံမဲ့မင်္ဂလာတောင်ညွမြို့နယ်မှာတော့မြို့သားဒီမိုကရေစီဖွဲ့ချုပ်ကကိုစလေတော်ပြည်ပြည်သင်းနဲ့ကြန့်ခိုင်ရေးပါတီကဒေါ်လဲလဲအေးတို့ဝင်ရောက်ရွေးကံမဲ့နေရာလေးဖြစ်ပါတယ်ခင်ဗျာ